အားလုံးပဲမင်္ဂလာပါမင်းတို့နဲ့အတူမက်လူပရင်ရောက်နေပါတယ်မင်္ဂလာပါရှင်မင်္ဂလာပါ Hey y'all it's your girl Mayan No catch me every Saturday from 3 to 6 p.m. on BFF with Mayan No.โอเคป่ะทีนี้ลาไปแล้วด้วยยังเจื้อติดมาเลยโอเคสมัยชิโอเคป่ะแล้วปฐมาวุ้นเนี่ยป่ะเนาะอม่ากูอม่าเลยปริตัตดีเนี่ยปูบียินนี่ๆဖြစ်သွားအောင်ยงซุเมสสะสกาเลยပြောไปป่ะโอเคอารมณ์แม่มิงลาป่ะชิญาตินามีก็ลูพริ้นဖြစ်ไปเลยชิโอเคป่ะสรุปยงซุป่ะเนาะ history เลยပြောจ่ายอ่ะอะกูอ่ะเลยงงๆเลยไว้ชื่อดี19นิดเป้ชื่อดีเลยสรุปเลยตะชิ้นโหเบร้งเนี่ยวาทนาป่าล่ะညီမခုနှစ်နှစ်လောက်ကလေးနေဖြစ်မယ်ပေါ့နော်အညီမတို့ကအဲ့လို church တောင်းမှာဆိုအမြဲတမ်းတချင်းနေတင်နေကြပြီးတော့ဒီ gospel song တွေဆိုနေကြဆိုအဲ့ကလေးနေတော့အဲ့လိုပြောမလဲတချင်းဆိုတော့ရမ်းဝါနာပါခဲ့ပေါ့ဩဟုတ်ကဲ့ပါခုနှစ်နှစ်လောက်တည်းဆိုတာတကယ်ကိုအခုချိန်ထိဆိုနေတော့မယ်ပေါ့အဲ့ဆိုလို့အဲ့ဒါဒီတချင်းကိုပေါ့နော်အခုလိုမျိုး professional ဆိုတဲ့မဟုတ်ဘဲနဲ့အရင်တော့ဆိုလို့ရှိရင်တော့ကျောင်းကားပွဲမှာပါတယ်ပါဆိုဖြစ်ဘူးလားဟုတ်ဆိုဖြစ်တယ်ညီမတို့က stage တောင်းမှာဆိုလဲလို့ပြောမလဲ christmas ပွဲအဲ့လိုပွဲတွေရှိရပေါ့နော်အဲ့မှာဆိုလဲဆရာမတွေကလည်းအားပေးရပြီးတော့တကယ်ချင်းတွေကလည်းအဲ့လိုအားပေးကြရဆိုတော့တချင်းတွေအများကြီးဆိုဖြစ်ခဲ့ရပေါ့ဩဟုတ်ကဲ့ပါအဲ့တချင်းဆိုလို့ဆိုပြိုင်ပွဲတွေရောဝင်ပြိုင်ပြဘူးလားပြန်ပြောရှိလားဟုတ်ညီမဟိုចောင်းဖះចောင်းပြိုင်ပွဲတွေမှာဝင်ပြိုင်ဖြစ်တယ်ပြီးတော့မှညီမဆယ်ရန်ပြီးတော့ဒီမြန်မာအိုင်ဒေါ်မှာတစ်ခေါက်ပြိုင်ဘူးလေပြီးတော့ဟုတ်လားမြန်မာအိုင်ဒေါ် season 2 season 2 ဟုတ်ကဲ့အဲ့ဒီ experience လေးပြောပြပါဦးညီမအရင်တော့ငယ်တည်းရောနော်အဲ့တော့ကလည်းဘယ်လိုလဲတချင်းကိုတေးချာကောင်းကောင်းမှုဆိုတဲ့တေးကိုဘယ်လိုပြင်ရမလဲကိုယ့်ကကိုယ့်လည်းဘယ်လိုပြင်စင်ရမလဲဆိုတော့ညီမသိမသိတေးဘောနော်အဲ့ဒါညီမဒီတိုင်းလူကဲမှာပဲပြုတ်သွားရပါတော့ပြီးတော့မှညီမနည်းနည်းအဲ့ကြဲထဲမှာနည်းငိန်သွားတယ်ညီမမပြိုင်တော့လို့ဆုံးဖြတ်ထားပေမဲ့အဲ့ဒီ Galaxy Star မှာစပြီးတော့ပြိုင်ဖြစ်တော့ဗောအဲ့ပြန်ပြီးတော့ပြိုင်တော့အဲ့နည်း top 20ရောက်ခဲ့ဗောဩ Galaxy Star မှာလည်းဝင်ပြိုင်ပြီးတာဗော Galaxy Star ဆိုလို့ရှင်ဟို K-pop နဲ့အဲ့လိုမျိုးပုံစံမျိုးတော့အဲ့ဗောကိုရီးယားလည်းလို့ Korea style လေးပုံစံမျိုးလေးဆိုတော့လေ live ဖတ်မယ်လို့ထင်တယ်နော်အဲ့တော့ပြိုင်ပွဲတွေလည်းပြိုင်မှုတွေအခုလည်းတကယ်ကိုသချင်းတွေလုံနေပြီဆိုတော့လေဟိုဘယ်လိုပြောမလဲနောက်ထပ်လဲဘလိုမျိုးတွေလှုပ်သွားမယ်ဆိုရဲအဲ့လိုရီမန်းချက်လေးပဲရှိလားပြပြပြပါရှိရဲအခုဆိုညီမဆိုရင်ဗောနော်ဒီ7တန်းပြီးတော့ညီမပြိုင်ပွဲဝင်ပြီးတော့ညီမဒီပထမဆုံးညီမရဲ့ဒီ goal ကဗောနော်ဒီအဲဒီအနုပညာလောကတွေပထမဆုံးဝင်မယ်ညီမတို့ကဒီအနုပညာတိုင်းဝိုင်းတော့မရှိဘူးမယ်ဗောနော်ကိုစူးစမ်းရမယ်ဆိုပြီးတော့အဲပြိုင်ပွဲဝင်ပြိုင်ဖြစ်တယ်ပြီးတော့မှညီမဒီပြိုင်ပွဲလှုပ်တဲ့ဒီ JVJ Entertainment နဲ့ဗောနော်သူတို့နဲ့ဒီစာချုပ်ချုပ်ပြီးတော့မှညီမအခုအနုပညာလောကတွေဖြည်းဖြည်းပြောင်းဝင်လာပါโอเคပါရှင်ဒါတော့ history လေးပေါ့เนาะโอเคအဲ့တော့ပထမဆုံးတစ်ပုတ်အနေနဲ့ပြည်သက်တွေကိုဗာသချင်းလေးဆိုပြမလဲရှင်ညီမရဲ့ဟိုလောလောဆယ်မှာထွက်တဲ့တချင်းပေါ့เนาะတိတ်တော့မကြဘူးဒီမငိုဘူးဆိုရဲတချင်းညီမရဲ့ဒီပွဲဥထက်တချင်းဖြစ်တယ်လို့အဲ့တချင်းဆိုပြပါမယ်โอเคပါဒီတချင်းလေးအကြောင်းလည်းနည်းနည်းရှင်းပြပြပါအောင်တချင်းလေးရဲ့ style လေးရဲ့ genre လေးရဲ့ပြလို့ရှိလို့ရှိရင်စာသားဘယ်သူရေးပေးထားတာလဲအကြောင်းအရာလေးရောဘယ်လိုမျိုးလေးလဲဆိုတာလေးโอเคညီမတချင်းနေရပေါ့เนาะညီမ ਨੇ တိတ်ပြီးတော့ပြောမလဲအသက်ရွယ်အပြင်ဆိုနည်းနည်းကြီးရေပေါ့เนาะပြီးတော့ဒီတချင်းအဲ့လိုအသေးကွဲတခြင်းလေးဖြစ်ပါတယ်လို့ပြီးတော့အကိုဂျူလီယန်နေရေးထားပေးတာဖြစ်ပါတယ်ပြီးတော့အ produce ကိုကြတော့ဒီ EDS band တွေကကိုဂျပန်ကနေပြီးတော့အဲ့လို produce လုပ်ထားပေးတာပေါ့။အော်တခြင်းအမျိုးသားလေးရတော့slow rock ဖြစ်ပါတယ်။ဟုတ်ကဲ့ပါ slow rock ဆိုတော့ K-pop ပုံစံမျိုးလေးဆိုပေမဲ့လေ slow rock လေးနားထောင်အောင်ဆိုဒီနေ့ကတော့ acoustic ပုံစံလေးတော့နားထောင်အောင်ပါပေါ့နော်။အဲ့ဒါအဲ့ဒါတခြင်းနာမည်နောက်တစ်ခါထပ်မိတ်ဆက်ပေးပါဦးရှင့်။တခြင်းနာမည်ကတော့မငိုဘူးဆိုတဲ့တခြင်းလေးဖြစ်ပါတယ်ရှင့်။ Alright guys let's listen to Lil Prince မငိုဘူး let's go.Yeah.
take my machine ก็เพียงแต่พบบางงาน Love จะเพียงจะสุดไปสียา Love นั้นเพียงเอสุดยิ่งพิจารณาไม่ได้ส่งสุดกว่ายาดาเพียงไปเอสุดละTo BFF with me, Mian No, here on MI Radio with my special guest for today's live music, our cute little Mat Lu Pring. She is very cute, and right now I want to talk about why she chooses this, you know, music career as her career, or is it really going to work?To be her career in the future. So let's find out. So the chin so ra nge li ya wadana pa de hote pyan mwe le pyan ne ko chin ne lou ne so ba lo di music ko wadana pa de lo tin le.ဟိုမှာအမျိုးကြီးဟိုမှာနုပညာအမျိုးမျိုးကြောင့်လာဒါမို့ရှင်လဲကိုအရန်ကြိုက်တဲ့အဆိုတော်ကြောင့်လားလို့ပြောတော့ဟာညီမငယ်တဲ့နေ့လို့ဒီပြောမလဲတချင်းနေနားထောင်နေအချိန်မှာပေါ့နော်ဒီညီမဆီမှာ idol တွေအများကြီးရှိရပေါ့နော်ဒီထဲမှာဆိုညီမပထမဦးဆုံးအဲ့လိုတချင်းအရန်အဲ့လိုအဆိုတော်အဲ့လိုအကြီးဖြစ်ရှင်တဲ့ဒီရဲ့စိတ်ခံစားချက်ကဘယ်ကနေစလဲဆိုညီမဒီ Katy Perry ရဲ့အဲ့လို World Tour ဆိုလားမသိဘာလဲမသိဘူးညီမအဲ့ဒါဒီတိုင်းရုပ်တရက်ကြည့်မိရပါတော့အဲ့နောက်ပိုင်းကြည့်ပြီးတော့ပြောမလဲသူရဲ့ဒီ lifestyle ကိုလည်းကြိုက်တယ်ပြီးတော့ဒီသူ stage symbol မှာသူရဲ့ဒီခံစားချက်နဲ့ဖြော်ဖြေတယ်ပြီးတော့ပရိသတ်တွေကလည်းအဲ့လိုတေချာနားထောင်တာတွေကြည့်ပြီးတော့ညီမဒီအားကြတော့เนาะအဲ့ကနေပို့ပြီးတော့ဟိုတကယ်အဆိုတော့ကြီးမားဖြစ်ရမယ်ဆိုတဲ့အိမ်မက်တွေအော် inspiration ရသွားပါတော့ Katy Perry ရဲ့ inspiration ကိုပြောလို့ရအောင်ပါ Okay ပါ Katy Perry solution တော့ဒါသူကတကယ်လုံးဝ worldwide မှာလုံးဝအောင်မြင်တဲ့အဆိုတော်ကြီးလည်းဖြစ်တယ်သူပြိုင်ပွဲတော်များများလည်း judge လေးနေလဲဝင်ပါတယ်ပေါ့နော်ပြသူ lifestyle ကတော့ပြောဆိုရှင်အရန်ကို fashionable လည်းဖြစ်တယ်ပြီးတခြင်းနေဆိုလို့ရှင်လည်းအများကြီး up to date တော့တော့ pop ပေါ့နော်ဒါပေမဲ့ပထမကကြတော့အခု rock နဲ့ slow rock နဲ့ ballad ဘက်ကိုပို့ပြီးတော့စိတ်ဝင်စားတယ်လို့ပြောရပေါ့နော်အဲ့တော့ဗာတခြင်းမျိုးစားကြတော့အခုအတန်ကြောင့်ရွေးပစ်တာလားဒါမှမဟုတ်လို့ရှင်လည်းဘာကြောင့်လဲပေါ့နော်ညီမကိုရင်ကလည်းဒီတခြင်းတွေကိုအေးလေးကြိုက်တယ်ပေါ့နော်ပြီးတော့ဒီ Adele ရဲ့တခြင်းတွေဆိုညီမအရန်ကြိုက်တယ်ပြီးတော့ဒီ Callum Scott ရဲ့တခြင်းတွေဆိုတအားကြိုက်တယ်ပေါ့နော်အဲသူတို့ကြည့်မှာညီမကိုရင်လည်းညီမဆိုတဲ့ပုံစံကအဲ့လိုနည်းနည်းအဲ့လိုအသေးကွဲပြီးတော့ဒီ ballad song ပတ်သွားတာပေါ့အဲ့ဒါကြောင့်မို့ရေးဖြစ်တာအသေးကွဲဘူးလားဆိုရင်အသေးတော့ကွဲချက်မကွဲရဘူး Okay ဟုတ်ပါပြီကဲအဲ့ဆိုလို့ရှိရင်ဒုတိယတပုတ်အနေနဲ့ဗာတခြင်းလေးပိတ်သက်တယ်ကိုဆိုပြပါအောင်လေရှင်ဟုတ်ဒုတိယတပုတ်အနေနဲ့ဟာညီမအရန်ကြိုက်တဲ့တခြင်းလေးရောနော်ဒီ online မှာဖြန့်ထားတယ်သူတို့ဇက်ကားရဲ့တခြင်းလေးပဲဒီ a love so beautiful ဆိုတဲ့တခြင်းလေးရော cause this version အော် a love so beautiful original singer သူလည်းမသိရှင်อ๋อတရုတ်တခြင်းဖြစ်မဲ့တယ်ဟာအဲ့ဒီတခြင်းကမှာ English song လို့ပြန်ပြန်လာသူတို့ပြန်ပြန် Okay I love so beautiful ဆိုတဲ့တခြင်းလေးပေါ့နော် All right guys let's listen to a love so beautiful cover song by Lu Pring I love so beautiful ဖြစ်ပါတယ်လို့ဟုတ် I like your eyes, you look away when you pretend not to care. I like your dimples on the corners of the smile that you wear. I like you more than the world may know, but don't be scared. Cause I'm falling deeper, baby, be prepared. I like your shirt, I like your fingers, love the way that you smell. To be your favorite jacket just so I could always be near. I love you for so long.Sometimes it hurts to bear But after all this time I hope you wait and see Love you every minute Every second Love you everywhere and any moment Always and forever I know I can't quit you Cause baby
baby, you're the one. I don't know how. Love you till the last of snow disappear. Love you till the rainy day becomes clear. Never knew a love like this. Now I can't let go. I'm in love with you, and now you know. Thank you, Ba. 'That's right, that's right. You're listening to BFF with Mei Mian Lo here on MI Radio with my special guest Lu Pring in the house. Let's find out what her favorites are. So, favorite lady Mei Mian, not a Jai Song lady Mei Mian. Jai Song lady, but the most one is a Jai Song solo, but not an international solo. Like yeah, then you manage a Jai solo. Kuna or Katy Perry, you love your that. But the girl all time favorite, like Pili Yai, and Lalo's favorite Pili Yai, Pili Yai. Lalo's favorite Pili Yai, Khalid. The young dong so we can go jide pio korea so ni ma ban go jide to a lo ost song is so ta kaung ni bo no pio myanmar nai ga so a mye da idol ma ama wise khan ni de lo jide so okay ba da de ge go tru ta chin pon a myo sa le ya ra myo lo dei ho korea so ra myo lo dei bo la me ho khale ne ma wise so yin so lo chin lo lo e e li so ra o mya de ma wise so ya jar bo pio nai ne pop pop go bo twa bo khale ga jar lo ne rnb pon san myo le twa bo no all right da ro favorite singer so no Okay, so your favorite song solution, all time favorite song solution, but all time favorite got Talking to the Moon. Oh, Bruno Mars. Bruno Mars. I feel like it's really good, right? I just think, I look, pay attention, not know, you must say, but the cuckoo, yeah, can say, I look, you know, but Fini, I do, do a job. Oh, that's a really wish. Okay, well, that all time favorite one, not a lot, not how many day, so any day, not the silly swing of that silly. Let's go not only the Callum Scott, yeah, you are the reason. Oh, okay, but it's a little more easily. So that they be here at the cable, not do a personal fit. So only you live jolly young, no? Senior Ailey, but okay, that your favorite songs, but not. I don't know, the Kuaja, our favorite genre, but not the team music and music. Coco Ryan, I would go, Lonely Arrow, Ballad, not our Jackson solution. And I don't know, Jason, so in the pop song, it's Jaden. For your R&B, you are a little more jay. So, yeah, I'll develop and put your ad. Okay, but she and Daro, favorite Okay, so, Another book, Nina, Nima, Dudia Tatarity, walk away with the Chenny or not. Did the Chenya or go Christy have you up to Barre, look your produce gallery, go to Pamibo. Okay, but the same news are the ballot by what the. Walk away. Alright guys, let's listen to her third song by Lu Pring, Walk Away. Walk away. Walk away. You told me, I'll be on the okay.
않은 좋게 나에는 왠지 그나마 외모 나이 나정 몸매 눈에 띄게 봐 Joke I don't just walk away yeah. 눈에 띄게 봐 Joke I don't just walk away yeah. You walk away You walk away yeah. You walk away That's right, you're listening to BFF with Menyano here on Am I Radio with my special guest Lu Pring. Let's find out what other hobbies she has other than singing and music. So, the child hobbies deal, Pai Shi. I'm going to play volleyball. The instrument that they are using. Oh, so music na patat lu shino di instruments. Instruments. Oh, ba instrument li di guitar lu ba lu la. Guitar di. The child instruments yo ten jin ne o sa shi la. ဟုတ်ရှိရဲ့ဒီပီယနိုကတော့ညီမလည်းအခုမှစပြီးတော့တင်နေပါတော့เนาะနဲ့တင်ရှင်သားကျော်ဒီ drum တင်ရှင်သားโอเคအဲ့တော့ guitar လည်းတိတက်သွားပြီပြီးရင် piano လည်းတင်နေဆို drum ဆိုရင်ကိုယ် band ကိုယ်ဆိုတော့ drum band လေးရပါပြီအဲ့မဲ့ဟုတ်ပါတယ်အစိုးရတော်တော်များများကိုယ်တိုင်တီးတာမျိုးနဲ့ဆိုရင်လေ့ကျင့်ရတာလည်းပို့ပြီးတော့အဆင်ပြေရဲ့ဆိုတော့ပို့ပြီးတော့ music နဲ့ပို့ပြီးအဲ့ထိတွေ့ရတာလွယ်ကူတယ်လို့ထင်တယ်နော် what do you think ဟုတ်တယ်ဟုတ်တယ်ပို့ပြီးတော့လည်းဒီတချင်းတွေပို့ပြီးတော့နားလည်လာတယ်ပေါ့လို့ beat တွေပါတယ်ဆိုလည်းဒီညီမ beat သိမ့်မနိုင်တော့ဒီ drum ကိုတင်ရှင်တာလည်းအပ်ပါတယ်ပေါ့โอเคဟုတ်ကဲ့ပါဆိုတော့ဒါကတော့ music နဲ့ပတ်သက်တာပေါ့เนาะခုနပြောသွားတာကအားကစားဆိုလို့ရှိရင်ဒီ volleyball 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 ကဆော့ဘူးလားအကြောင်းမှဆော့တာလားဟုတ်ညီမကဟိုမန်လေး UFM မှာတော့ကတော့ဒီအကြောင်းအတင်းထဲမှာတော့ပါဘူးလို့เนาะအဲ့ဒီတည်းနေတခါမှတော့မဆော့ဘူးလို့မဲ့ဒီအားကစားဆိုရင်ဒီတခါမှတော့တိတ်မလုပ်ဘူးပဲအဲ့ဒီအကြောင်းပွဲမှာတော့ဝင်ဆော့ပြီးတော့နေဝါဒနာပါတာပေါ့အားကဲ exercise ဆိုတာလည်းတကယ်ကောင်းပါတယ်တဲ့အစိုးရတော်များဆိုလို့ရှိရင် onstage မှာ performance solution stamina အရင်ကောင်းမှုလိုတယ်မဟုတ်တယ်မလားအဲ့တော့အချင်းတွေအများကြီးလဲဆိုရဲ performance တွေလောက်ရဲဆို stamina ကောင်းမှု training ဆိုဆိုချင်တယ်လို့ sports တွေအရင် train ရတာပေါ့နော်ဟုတ်ကဲ့အဲ့တော့ volleyball ထပ်ဆော့ဖို့ရှိလားအခုလောဆယ်တခြားအနေနဲ့ညီမကရယ်ပေါ့နော်ဟုတ်ဒီ K-pop တွေကရယ်ပြီးတော့ဒီ international song တွေလည်းကရယ်ပြီးတော့တော်ကြရယ်ရှင်တော်နဲ့ exercise လေးဖြစ်တယ်ဆိုတော့ဟုတ်ကဲ့ပါအဲ့တော့တချင်းစုံနေနေလေဟိုကတဲ့ performance လေးပေါ့နော်ဒါပေမဲ့ဆိုတဲ့ပုံစံလေးကတော့ ballet လေးတောင်မှရှိလေ slow rock လေးဆိုတော့လေ okay pop တော့တချင်းတော်တော်များများကြတယ်ရ new တယ်ဟုတ်တယ်မလားအဲ့တော့ကပြီးတော့ဆိုရအောင်လိုက်တယ်အဲ့လိုမျိုးလေးရောလှုပ်ဖို့ပြီးပြီလားရှိရပါတော့ညီမနောက်ပိုင်းအဲ့လိုမတူတဲ့ဟိုဒီ generation နဲ့တွားဖို့ရှိပါတယ်ဟုတ်ကဲ့ပါရှင်ဒါကတော့ other hobbies တွေပေါ့နော် okay အဲ့ဆိုရင်နောက်တစ်ခုမေးချင်တာကတော့ businessbusiness လေဟိုတခြား business တွေရောလုပ်ဖို့ရှိလာမှာခုကငငယ်လေးတော့ရှိသေးတယ်ပေါ့နော်ဟိုဒါပေမဲ့ခုနပြောသွားတာကတော့ပထမခုနကမင်းလုံးနဲ့ပြောနေတော့အခုတခြားဥစ္စာလေးတစ်ခုလုပ်နေဆိုတော့ပြည်သက်တွေမိတ်ဆက်ပေးပါအောင်ရှင်ညီမဟိုဒီ print tv ဆိုတဲ့ဒီ reality program လေးပေါ့နော်ညီမဒီပြောမလဲတချင်းဆိုရဲအချိန်ကျတော့ညီမနည်းနည်းပြင်းစရာကောင်းတယ်ဘုနော်ဒီတဲခွက်တချင်းတွေလောက်ဘဲလက်လောက်ပဲဆိုတော့ညီမရဲ့ဒီအပြင်ဘက်ကဒီ lifestyle ကနည်းကွာတယ်ဘုနော်ညီမအဲ့လိုရည်လဲရည်ရတဲ့တခါလေးတော့အပြင်မှာရင်းနှီးရလူတွေဆိုတိရဘုနော်ညီမရဲ့အမူအရာတွေကအဲ့လိုနည်းထူးဆန်းတယ်ဆိုတော့အဲ့လိုမျိုးတွေကိုပရိသတ်တွေညီမကိုချစ်တဲ့လူတွေနည်းချင်းဖြစ်ဖြစ်အဲ့လိုတိရှင်လောက်မှာပါဆိုတော့ညီမဒီဒီကုမ္ပဏီနဲ့အဲ့လိုတိုင်ပင်ပြီးတော့လှုပ်ဖြစ်တဲ့ဒီ print TV လေးဖြစ်ပါတယ်လို့။အော်အဲ့ဒါအခုစနေပြီပေါ့။ဟုတ်စနေပြီရှင်။အခုမှ episode 1 2လောက်ပဲရှိသေးတယ်။အော်အဲ့ဆိုလို့ရှင်ဒီ print TV ကကျတော့ဘယ်ကနေပြီးတော့ကြည့်ရှုလို့ရလဲမသိဘူး။ဟုတ်။ဟာ YouTube နဲ့ဒီ Facebook မှာရှင်။ဟုတ်။အာ okay so print TV မှာတော့ဒီ loop print ကိုပို့ပြီးတော့တည်ခြင်းနဲ့ပြီးရှင်ပို့ပြီးရင်းနှီးခြင်းနဲ့ဆိုလို့ရှင်တော့သွားပြီးတော့ကြည့်လို့ရတယ်ပေါ့နော်။ဟုတ်။အဓိကတော့ဘလို့ lifestyle ပုံစံမျိုးပဲပြမှာလား။ဒါမှမဟုတ်ရှင်ဘလိုမျိုးလေးရှင်။အော်ပြီးတော့ညီမသွားတဲ့အဲ့လိုခီးသွားတာတို့ပြီးတော့ဒီ activities တို့ပြီးတော့ဒီညီမရဲ့အဲ့လို stage ပေါ်တက်တာတို့အားလုံးမတော့ညီမသွားလာနေတဲ့အရာအားလုံးဒီနောက်ကနေလိုက်ရိုက်တဲ့ပုံစံလေးပဲအမြင်။အော်ဟုတ်ကဲ့ပါ okay အဲဒါကြီးကတော့ဒါအခုလုံနေအောင်တော့ချားလူ print ကိုပို့ပြီးတော့တည်ခြင်းနဲ့ပို့ပြီးတော့ရင်းနှီးခြင်းနဲ့ဆိုလို့ရှင်တော့ဒါလေးကိုစောင့်ကြည့်လို့ရအောင်ပေါ့နော် alright okay အားဆိုလို့ရှင်နောက်တစ်ပုတ်နံပါတ်4ပုတ်မြောက်ပေါ့နော်အဲ့တခြင်းလေးကဘာတခြင်းလေးဆိုပြမလဲရှင်
ဒီ let it be ဆိုတဲ့တချင်းလို့ဆိုချင်တယ်ဗောနော်ပြီးတော့ညီမဒီတချင်းကိုဟို cover လုပ်ချင်နေရလဲကြာပြီပြီးတော့တချင်းနည်းနည်းလေးရဲ့ဟို how နေတော့ဗောနော်တိရဲ့လူတွေလည်းအများကြီးရှိဗောနော်ညီမရဲ့ပုံစံလေးနဲ့ဒီ let it be လေးကို cover song ပုံစံလေးနဲ့ဆိုချင်ပါတယ်โอเคပါဒီချင်းကတော့တကယ်ဟိုဟိုဘယ်လိုမလဲအရင်လဲဟို very meaningful လေးဖြစ်တယ်နော် meaningful လေးဖြစ်တယ်ပြီးတော့ Beatles ရဲ့တကယ် one of the hit songs ဆိုလည်းပြောလို့ရတယ်ဆိုတော့အခုတော့ Lou Reed ရဲ့ version လေး cover လေးနားထောင်ပါဦးနော် All right guys let's listen to a cover song by Lou Reed of Let It Be by the Beatles နောက်တစ်ပုတ်အနေနဲ့ Let It Be ဆက်ရှင်လေးဆိုချင်ပါတယ် When I found myself in times of trouble Mother Mary comes to meTo BFF with Mei Mian No here on MI Radio with my special guest Loopring today. I am doing a little bit interview of her and also she's singing so many songs. This has come to the last one. So let's find out her future plans. So now by more the cha music ne patat de ba ne lo twa bo shi le so la pa tat de yo pya bi ba. Okay wa ni ma aku so yin tapi phi ne tala bi tala ni ma tachin ni tabou bi tabou thot da bo shi ye. ပြီးတော့ဒီလမှာကျတော့ဒီ walk away ထွက်သွားတယ်ပြီးတော့နောက်လတွေမှာတချင်းအစ်တွေထွက်ဖို့ရှိရယ်ပြီးတော့တချင်းတွေအများကြီးထွက်ပြီးတော့ညီမဒီ urban အနေနဲ့လုပ်မယ်ပေါ့နော်ပြီးတော့ဒီ jacket လေးတွေကိုလည်းဒီ artist ဆန်ဆန်အဲ့လိုညီမကိုယ်တိုင်လုပ်တဲ့အဲ့လိုလို့ပြောမလဲညီမရဲ့စာတွေထည့်တာ design တွေပါတော့အားလုံးထည့်ထားဖို့ရှိပါရယ်အဲ့ဒါ merchandise တွေလည်းရောင်းသွားဖို့ရှိရယ်ပေါ့နော်အဲ့တော့တချင်းကတော့ဟိုတပုတ်ချင်းစီတပုတ်ချင်းစီထုတ်ပြီးတော့မှအဲ့တချင်းနေအကုန်လုံးဆုပြီးတော့ album ပြန်ထုတ်မှာပါ။ဟုတ်ကဲ့တချင်းမျိုးစားလေးတွေကအခုဘလို့နေတာဘလို့မျိုးပုံစံလေးတွေပေါအောင်လဲ။ဟုတ်ခုနပြောလို့ရတော့အားလုံးကဒီ ballad song တို့ဒီအသေးကွဲတဲ့ mood လေးတွေပဲပေါ့ဟုတ်။အော်ကဲ့ပါ။နည်းနည်းပျော်ရဲ့စကောနေဆိုလုံးဝ fresh ဖြစ်တယ်လုံးဝအရင် fun ဖြစ်မဲ့ပုံစံမျိုးလုံးဝ sweet ဖြစ်တဲ့ပုံစံမျိုးလေးတွေလုပ်ဖို့မရှိလား။ဟုတ်နောက်ပိုင်းရှိဖို့ရှိရပါတော့ညီမတခြားလေးလာစရာရှိရလေးလာနေရပြီးတော့ညီမအကတွေလည်းတေချာကြိုးစားပြီးတော့တင်ယူနေရနောက်ပိုင်းကိုညီမနဲ့မတူတဲ့ဒီအခုထပ်ထားတဲ့တခြင်းတွေနဲ့မတူတဲ့ပုံစံမျိုးနဲ့ထွက်လာဖို့ရှိပါတယ်အာဟုတ်ကဲ့ပါရှင်ဒါကတော့ future plan ပေါ့နော် okay ဆိုတော့ဒီကနားဆင်နေတဲ့ BFF with me Myanmar နားဆင်နေတဲ့ပရိသတ်တွေကလည်း Loopring ကို social media မှာ follow လုပ်ချင်တယ်ဆိုလို့ရှိရင်တော့ဘာမှ follow လုပ်လို့ရမလဲဆိုတာလေးလေးပြောပြပါညီမရဲ့ဒီ JVJ page ကနေထောင်ထားတဲ့ Loopring page နဲ့ဒီ JVJ ကိုလည်းအားလုံးစောင့်ကြည့်နိုင်ပါတယ်လို့ဟုတ်ကဲ့ပါရှင်ဒီနေ့လာပြီးတော့ဟိုအင်တာဗျူးလည်းဖြစ်ပြီးရယ်တချင်းလည်းဆိုပြီးရယ်သူတော့လေနောက်ဆုံးတစ်ပုတ်အနေနဲ့ချီးမြှင့်ပေးသွားပါအောင်ရှင်ဟုတ်ကဲ့နောက်ဆုံးတစ်ပုတ်အနေနဲ့ Let It Go ဆိုတဲ့တချင်းလေးကိုဆိုပြချင်ပါတယ်လို့ဟုတ်ကဲ့ပါရှင် Alright guys this is a little interview with Loopring so let's listen to her last song yeah, Let It Go yeahDon't let them know
unfortunately, it's time for Loopring to go. But Loopring, thank you so much for being here, Ba. Thank you, Mama. Okay, Ba. I hope that BFF with Mei Mianu will also enjoy the little talk show and also songs by you. So, Alang Wei, see you next time. Lepas jumpa, Ta ta. It's your girl, Mei Mianu. Catch me every Saturday from 3 to 6 p.m. on BFF with Mei Mianu.